ဒီစစ်အာဏာသိမ်းမှုဖြစ်ပြီးတဲ့နောက်ပိုင်းမှာတော့ဒီမြန်မာနိုင်ငံရဲ့လက်ရှိသတင်းမီဒီယာလောကကအမှောင်ကျသွားပြီလို့ပြောလို့ရပါတယ်။ ဘုကမြတ်တော့အေးစလေးပြောချမ်းလိုက်ပါကမြတ်တော့အဲ့လိုအကြမ်းတင်ကျွန်တော်မလိုက်ဘူးအရင်တော့ဆိုရင်ကျွန်တော်ရက်ွက်ထဲမှာဆိုရင်ကျွန်တော်ဟာဘယ်ဌာနကသတင်းတောက်ဖြစ်ပါတယ်ဆိုတဲ့ဟာမျိုးကျွန်တော်ကကျွန်တော်ရဲ့ professional နေတဲ့သူတွေကအရဖေကိုပြောပါတယ်သူတို့အဲ့အနာသိမ်းနေတဲ့ဆိုတော့ဟိုစကားကကျွန်တော်တို့မိုးချိုးပြစ်တယ်လို့ဖြစ်တယ်အပြင်ကျွန်တော်ကိုယ်တိုင်ရုံးရတယ်ပြထွက်လာတာဘယ်သွားလို့ဘယ်လာမှမသိဘူးဘာလို့ဖမ်းခံရမှာလားဘာအနာသိမ်းဖမ်းလာမယ်ဟိုကျွန်တော်တို့ဒီ VV ဆိုတာဒါဟိုဖမ်းမဲ့စီးမဲ့ထဲမှာထိတ်ဆုံးမှာပါတာပဲဘာမှဘာလို့လို့ဘာခံမှမသိပဲနဲ့ကိုကျွန်တော် အိမ်ပြန်လာခဲ့တယ်အဓိကတော့ဒီဆက်အနာသိမ်းပြီးနောက်ပိုင်းသတင်းမီဒီယာတွေကိုသူတို့ရွေးချယ်ထားပြီးတော့တိုက်ခိုက်လာတဲ့အတွက်သတင်းတောက်တွေဖန်ခံလာတာရှိတယ်ကျွန်တော်တို့ရှိကဒါနီအေဂျင်စီကအရီတိုင်းခြေဆိုင်သတင်းတောက်တယောက်လည်းဖန်ခံတယ်အဲ့တော့ဟိုကျွန်တော်တို့တွေကဒီအလုပ်လုပ်ဖို့အတွက်ကဒီစစ်ဆိုးရရဲ့လက်ကလုမှကျွန်တော်အလုပ်လုပ်လို့ရမယ်အဲ့အတွက်ကျွန်တော်တို့ကဒီ ကျွန်တော်ရာရီတိုင်းနေတဲ့အနီးဆုံးအနီးဆုံးဖြစ်တဲ့ကင်းပြင်းနေပေါ့နောက်ကြတော့ဟိုဒီပြည်တွင်းဆက်တမိုင်းကြောင်းမှာကျွန်တော်ပြောပြလို့မရတော့ဖြစ်တယ်အပြင်ကျွန်တော်ကိုယ်တိုင်ရုံးရတယ်ပြထွက်လာတာဘယ်သွားလို့ဘယ်လာမှမသိဘူးဘာလို့ဖမ်းခံရမှာလားဘာအနာသိမ်းဖမ်းလာမလဲဟိုကျွန်တော်တို့ဒီ ဒီတိုက်ပွဲတွေဖြစ်နေတယ်ဆိုတာသိရ
จ่ายได้อ่ะนี่ภิกขุเจ้าเราลิกิก็เปลี่ยนเส้นน่ะแต่ว่าลิกิก็ก็เราอ่ะเผ็ดแท้สั่นท้าได้เนี่ยผิดเลยเราเนลุไม่เอาวะเนาะเนลุไม่เอาแล้วลิกิก็เนี่ยอนิจจังมาชื่อแม้ว่าขี้ยั่วมาเราตั้วเลยอ่ะแต่ลิสันน่ะกัดล่ะเรามาดิเสชองอะไรด้วยจนเราอ่ะสะยาเราไอ้หลูเว้ยเราตะเผ่ลงสะยาเราสะยาเราโหนกูเราตะรินนี่เดิมมาตะรินนี่เดิมมาผัดนี่อ่ะเลยสิปี้ทุกข์ได้ดิเสชองทุกข์ได้ดิสุดแล้วหาโกกูไรคันซ่าเรา
။ရောက်တော့ကျွန်တော်တို့အတွက်ကတော့နေ့ရက်တိုင်းမှာအချိန်တိုင်းမှာကျွန်တော်တို့အတွက်ကတော့ဒါဟိုအတွေ့အကြုံသိကြည့်ပဲ။အဲ့ဒီဟာကိုလည်းကျွန်တော်တို့ကသတင်းသမားအနေနဲ့ရောသတင်းသမားအနေနဲ့ရောကြပြဆရာတွေအနေနဲ့ရောအဲ့ဒီဟာကိုကျွန်တော်တို့ကကောင်းကောင်း record လုပ်နိုင်ခဲ့တယ်။အနေရမမရဒီမြန်မာခေတ်မှာတိုက်ပွဲစဖြစ်တဲ့နေရာခရစ်စမတ်နေ့ပေါ့အနေရကျွန်တော်၃ယောက်အိတ်ကြတော့အရင်ဆုံးတော့ကျွန်တော်အဲ့မှာတယောက်နဲ့တယောက်စနောက်အလုပ်တွေလုပ်ပြီးတော့ကျွန်တော်အခန်းရှိမှာကျွန်တော်ပြန်ပြီးတော့ကျွန်တော်ထမင်းကြော်တယ်အစ်ဆိုင်ကမနိုးသေးဘူးအဲ့ကျွန်တော်တို့တော့မှထမင်းကြော်ဝေးတော့အစ်ဆိုင်ကိုခြံထားတယ်ဒီကောင်မစားမှာဆိုအိယာထားနောက်ကြရင်မစားမှာဆိုခြံထားပါညာအဲ့လိုပြီးတော့ကျွန်တော်တို့အဲ၈နိုင်မှာကျွန်တော်တို့ကဒီ news meeting ကျွန်တော် online နေလုပ်တယ်ပေါ့နော်အဲ့တော့လုပ်တယ်တနားကြီးကြော်ကြော်လောက်ကြာတဲ့အချိန်မှာကျွန်တော်နားကိုလက်နေကြီးတွေစကြတာဟိုလက်နေကြီးတန်းတော့နေ့တိုင်းကြာနေရဒီမှာလေးရင်နေလာပြီးလေးရင်ကြီးချားတယ်နော်ဘောင်းလေးနဲ့လာပြီးလာပြီးလေးရင်အဲ့ဒီရတော့သူကြာထပ်ပြီးကြာတဲ့ဟာကအရင်နီးတယ်သာတင်ကြောင်းလဲဆိုအနည်းဆုံးတော့ပြေးပြီးရတော့ပေါ့သူကတ်ကြတော့ဟာလန့်ကွာဒါပေမဲ့ကျွန်တော်အဲ့အနားကိုလက်နဲ့ကျင်ကားလုံးလောက်ကြားတဲ့အချိန်မှာကျွန်တော်ဓာတ်ပုံတွေပါညိုက်လိုက်တယ်ပြိုက်ပြီးတော့ကျွန်တော်သတင်းကန်းထဲကိုကျွန်တော်သတင်းတွေပို့တယ်သတင်းတွေပို့တယ်ဓာတ်ပုံတွေပို့တယ်အဲပို့ပြီးတော့အဲ့အချိန်မှာသတင်းကြီးကဇက်တိုက်ကြားနေတယ်ကျွန်တော်ဆိုပြောတော့ share ပြီးတော့မေဝါခီစကန်ကိုဖြိုနေပြီးတော့တိုက်ပွဲပြင်းထန်နေဖြစ်နေပါတယ်အခုဘက်ကူဖို့အတွက်ခရီးတန်ငယ်ခရစ်စမတ်နေ့မှာမြန်မာခေတ်မှာတိုက်ပွဲဖြစ်တယ်၁၂နှစ်လောက်မှာအမြောက်120မှာကြာတယ်ကြာတဲ့နေရာမှာအေးဆန်းကေရောခုနအိုဂျီရောပွဲချင်းပြီးတည်တယ်ပေါ့ဒါပေမဲ့ကျွန်တော်တို့အဲ့ဒီဟာကို confirm ဖြစ်တာကတော့နောက်နေ့26ရက်နေ့မနေ့ကြာမှာကျွန်တော်တည်ပြီးတော့ဟုတ်ပြီပေါ့တည်တာတော့တည်ကြသွားပြီပေါ့ကျွန်တော်ဒီသူတို့ body တွေကျွန်တော်တို့ဘလို့ပြန်ယူမယ်ပေါ့ဘာလို့ဆိုအဲ့ရတကယ်တိုက်ပွဲဖြစ်နေတဲ့နေရာဆိုတော့9နိုင်လောက်ကြာမှ9နိုင်လောက်ကြာတော့နည်းနည်းအခြေအနေကဒီဘက်ကပြန်ပြီးတော့စိုးမိုးလို့ရတဲ့အနေထားဆိုတော့တွားယူလို့ရတယ်ပေါ့ဒါပေမဲ့အဲ့ဒါအနေနဲ့ရှိသေးတယ်ဆိုတော့တွားယူကြတယ်ပေါ့တွားယူကြတော့ body နှစ်ခုပြန်ရလာရလာပြီးတော့ကျွန်တော်တို့ဟိုရရပြီးကြမယ်ဒီဖလူလေးတုတ်တန်ပေါ့အဲ့မှာကျွန်တော်တဲ့မှာရှိတဲ့လမ်းဘေးနားမှာပဲရှိတဲ့တုတ်တန်မှာအုတ်ကြီးနဲ့ဒီဆိုင်ကင်နဲ့ကိုကျွန်တော်တခါလေတပြိုင်တည်းကြုံကြရတိုင်းကဒီတိုင်းမီအတွက်သူရဲကောင်းတို့ဖြစ်သည့်အတွက်ရဲဘော်အားလုံးလေးပြပါစီအားလုံးလေးပြခဏလေးပဲကျွန်တော်တို့အဲ့ဒီကျွန်တော်လေးကနေဖြတ်ထွက်ရဘာတော်လေးကနေဖြတ်ထွက်ပြီးသွားရင်ကျွန်တော်တို့ပြီးသွားပြီပေါ့ကျွန်တော်လုံးကြုံသွားပြီဆိုတော့ခဏလေးအဲ့အချိန်ခဏလေးကိုကြော်လိုက်နိုင်ဟိုအခုချိန်မှာကျွန်တော်တငယ်ချင်း၃ယောက်ပျော်ပျော်ရွှင်ရွှင်စားစားနာနာဆက်နေလို့ရအောင်မယ်လို့ကျွန်တော်တွေးတယ်အဲ့ခဏချင်းကျွန်တော်မင်းမိထားသူ့ကိုကျွန်တော်အဲ့သူ့ထုံးစံတိုင်းပဲသူအေးဆေးဆေးနဲ့အမှနေကြံခဲ့လို့ပဲကျွန်တော်တွေးထားအခုချိန်ဒီသူပေးသွားရဆိုတော့ဟိုကยงโลไม่ได้กูตัวไอ้แมดดอลิตูอะไรเงี้ยไอ้จั่นแค่เลยแล้วก็เราต้วยตาตัวซาเยคลีมากั่นน่ะดีอ่ะผ่าตัวแล้วป่ะไอ้ซังเกโอผ่าไปจ้อไว้แท้มาจั่นแค่อ่ะก็ตัวแล้วแต่ก็ตัวเสียน่าซ้อง6
chakan ni mah pian pi lo yu twa paw ye kon paw do ni kon ga amwe pi lo mah ta ga ti de tiao do wa kon ne eh ta sang ne Masya Allah, mana tali? Nong kita kiri. Di kunan ini. Tu pade pepem, pepem mah. Di utara ada macam di backup power. Ada macam macam kau di pade. Pensau. Kalau macam tinggung orang lau sih. Kau dong aku sejauh jat, nasib leca, leleh, tato. Tengok ni kalau ni, isan ki cari bono. Tapi isan ki lupa di mana yang masih anak tinggi dan nampai mah. Tengok lalu ni cari train down di, tengok lumiti lumiti ni. Tukah jauh dari tu dia, mian aje. Oh, kau ano train dah lu, dalam hopen ni freelance ni ni di train lu lu ini ni, oh pansi kan, ni saya kan ni ada same about dari tu dia mian aje. Jawab ini sedih, macam mana yang kau cakap phone ni, sedih cini fikir tu. Oh, aje cini room hotel dia, cina room media tu masuk ni, kamera ni pa meru, alu, bahasa juru meja tu, cina phone ni, dia tarik tombi tu, cina phone ni, tu teri tarla le, phone ni macam report log tarla, double macam tu, video macam tu, tarik tu video tu, cina cina room fancy ni ni tu, cina phone ni macam ni, ni lah, teri tarla, mana aku tak report aku double dia. Kesal aku, saya buat yang video yang video video, tapi yang video video, ada yang cacing itu jenuh tensi ada ni, kubur laut ada ni, sihir, biro jangan cacing, saya tu habis jual loh sini, biar ABM yang buat cacing jenuh lama sini, cacing ni sesi kena ni, ada ada video jenuh ni, report laut ada hamil, cacing ni sesi kena ni, kena yang kena loh sini jenuh, bangunan news awal ni jenuh no, jalan mana jenuh laut ada, tensi ada ni, sihir, fatah ada ni, cacing ni pul. Chat ni awal bukan, lalu pulai dah web fitting. Ah, ni orang ni pun senang hari ini dia. Ini orang dia, show ini tengin pin luar ni, lalu dia lalu jalan. Nanti jalan. Air luar itu, jangan orang pukul lezat. Tengah lezat, terus apa? Aduh ini mah, tengah anda ye zoom ni mah, pin luar biro. Tengah kekai mau miasa, jangan malu melayan kekai mau miasa jalan mah terus lalu lalu. Terus jangan orang ini tu lezat alim, jangan orang cedul lagi yang biasa alim. Jadi fizi, ni apa itu fizi, ni apa itu fizi. Journalist di, aye je, kan kan nama bar. Anu journalist kan tu logo tu, logo logo ni siu siu ya, dah le. Eh, cina, pengen video pengen lebih mau lagi, tengah dapat training out dia upset deh. Dilo, heba ni ya kala mah training out dia, mungkin mah training aja juga. Kurang training, same juga aja juga. Ini sengsung ni jaya, ini sengsung ni jaya. Eh, teh mama, dilo mungkin mah siapa ini training out di sini. Di training out dia apa? Oh, training juga ni apa? Pengen lagi ramu, sih. Tahun ni mah le, jangan ni dulu pengen aja teh ka. Jangan sih ke training out di sini. Di, jangan sekarang sih ni ni di video ni. Pidu itu cara malu la sahdrinya juga ni paypen ha esye. Oh terubah kah malai penye di oh tematema si zaya di ni ya media muri so ni terubah kah paypen ha muri esye. Oh dilo paypen biro be oh lulu go drin amang cahu juza le siya. Oh ayeh anak sini la letter dia aku cinti ko
ဒီသတင်းလောလောဆယ်သတင်းရယူခွင့်ကိုပိတ်ပင်ထားတာကတော့ဟိုအမြင်နဲ့ပိတ်ပင်လေးရှိတယ်။ညမအောင်နဲ့ခေတ်သစ်သတင်းဌာနတွေကိုထုတ်ဝေခွင့်ပိတ်သိမ်းတဲ့အကြောင်းမနေ့ကကြေညာလိုက်တာဖြစ်ပါတယ်။ ကျွန်တော်ကလည်းပိတ်ထားလိုက်ပြီဆိုတော့အစိတ်အပူဆုံးကတော့ပြောရရင်တော့ငါတို့အလုပ်ကိုငါတို့ဘယ်လိုဆက်လုပ်ကြမလဲဆိုတာပဲဒါပေမဲ့ကျွန်တော်အတွေ့အကြုံရပါကျွန်တော်တို့ကတော့အတွေ့အကြုံရဘယ်ကိစ္စမှမဆိုဘယ်အခြေအနေမှမဆိုကျွန်တော်တို့အလုပ်ကိုကျွန်တော်ရအောင်လုပ်မယ်ဆိုတဲ့စိတ်ကကျွန်တော်မှရှိပြီးသားဘယ်အခြေအနေမှမဆိုရအောင်ငါတို့အလုပ်ကိုတနေ့တော့ကိုရအောင်လုပ်မယ်ဒါပေမဲ့
ကျွန်တော်ဒီထောင်ကနေထွက်လာပြီးတော့ဒီလိုမျိုးအနောက်ကနေလိုက်နေရာမျိုးတွေရှိရဲဒါမဲ့လေဟိုမြေပြင်ကိုကိုယ်တိုင်သတင်းရယူခွင့်မရှိရောပဲအထက်ကနေပြီးတော့ဒီသတင်းပေးပို့တဲ့သူတွေစီကနေပြီးတော့သတင်းတွေပြန်တင်ပေးတာသတင်းတွေပြန်လိုက်တာမျိုးတွေရှိရဲပြီးတော့ဒီဟိုဖန်စီခံရတဲ့အကြောင်းတွေနဲ့ပတ်သက်ပြီးတော့စတိုရီရေးဖြစ်တယ်ပေါ့အဲအဲ့လိုရေးရဲ့အခါမှာကျွန်တော်ဒီအရင်ကတုံးခဲ့
ဒီလိုက်တဲ့အခါမှာတိုက်ဆိုင်သွားရမျိုးရှိပြီးတော့ဟိုကိုဘသူလဲဆိုတာမျိုးကိုအဲနောက်ရောက်ခံနိုင်သွားတဲ့အချိန်မှာကျတော့ဟိုမလုံခြုံတော့ဘလို့မဟိုဒီလွတ်မြောက်လာတဲ့သူတွေကိုလည်းပြန်ဖန်းစီနေတာမျိုးတွေရှိတယ်အဲဒီလိုမျိုးရှိလာတဲ့အတွက်ကြောင့်မလို့ဟိုနောက်ထပ်ဟို ပို့ပြီးတော့စောင့်ကြည့်လိုက်အခါမှာကျွန်တော်အနေနဲ့ဒီလွတ်မြောက်နေမျိုးကိုလာခဲ့ဖို့ဆုံးဖြတ်လိုက်တယ်။ကျမကိုယ်တိုင်အရင်တော့အလိုမျိုးပဲကင်မရာနဲ့ ကျမတို့လာစားဘလို့ပဲရရဘလို့ပဲဖြစ်ဖြစ်ကျမတို့ကဒီလုတ်ကိုပဲလုတ်တာဒီလုတ်လုတ်ရတာပျော်တာကင်မရာနဲ့ရိုက်နေရတာဟိုပျော်တာဖြစ်တဲ့အတွက်ကျမတို့ကိုယ်တိုင်သွားပြီးတော့ကင်မရာတစ်လုံး ซีซั่นท้ายได้ซีซั่นใต้มาเราเสร็จลงไปแล้วไอ้นี่เราอานาตั้งเนี่ยนี่เนี่ยใส่ไปแล้วเราตะเรียนติดเสร็จตาดิเราเป็นตะเรียนติดเสร็จตาดิไม่ยากอ๋อเราเสร็จในอสีเซนนี่อสีมันนี่เราอ่ะโหแพลนเอดีบีดีရှိတယ်အဲ့လိုမျိုးဆိုတဲ့အခါမှာကျွန်တော်တို့ကခုနလိုမျိုးပေါ့ဘာလို့ဒီဘက်ကိုပြေးလာလဲလို့ဟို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 ဟိ
Agency ရဲ့ September 24 ရက်ည 9:00 တရင်တွေကိုတင်ဆက်ပေးတော့မှာပါ။နောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုအဦးဆုံးတင်ဆက်ပေးသွားပါမယ်။ကျွန်တော်ကတော့ကျွန်တော်တငယ်ချင်းမလို့ကျွန်တော်မျက်စိရှိမှဖြစ်လို့ HSK ကိုကျွန်တော်တို့ကပို့ပြီးတော့ဟိုထိထိခိုက်ခိုက်ဖြစ်ရတယ်ဆိုပေမဲ့ကျန်တဲ့သူတွေနဲ့ရှင်တော့လေဒါကပို့ပြီးတော့ထူးခြားရဖြစ်စင်တော့မဟုတ်ဘူးဒီအာနာသိမ့်ပြီးနောက်ပိုင်းကလေးကစပြီးတော့မြန်မာနိုင်ငံမှာဒီသတင်းလှုပ်လှခွင့်နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဒီလူခွင့်နဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်နိုင်ငံလုံးအကုန်လုံးဒုက္ခရောက်ကြတာအဲ့တော့ဒီဒုက္ခတွေကြားထဲမှာတော့ HSK ကဒုက္ခတစ်ခုပဲဟိုပျက်စီးမှုတစ်ခုပဲနောက်ပြီးတော့ကျွန်တော်တို့ဥညွှန်ရတဲ့အာဇာနည်တစ်ခုပဲလို့ကျွန်တော်ပြောချင်တယ်။ကျန်တဲ့ HSK လိုမျိုးပဲအလုံးအခုချိန်ထိလဲရန်ကုန်မှာဒီအပန်းခံမမှန်တည်တယ်အသက်ခံမမှန်တည်တယ်အာဏာရှင်ကိုဆန့်ကျင်ပြီးတော့အာဏာရှင်ဆန့်ကျင်တယ်ဆိုတဲ့နေရာမှာလဲခုနကလက်နက်ကင်တာလဲဖြစ်ဖြစ်မယ်ဒီလက်နက်မကင်မဲနဲ့ငြင်းရမ်းသွားနဲ့ဆန္ဒပြတာလဲဖြစ်ဖြစ်မယ်တရင်အလုပ်ကိုလုပ်ရင်းနဲ့ဆန့်ကျင်နေတာလည်းဖြစ်ဖြစ်မှာအကုန်လုံးကတော့ကျွန်တော်အကုန်လုံးအတူတူရှိတယ်အဲ့ဒီထက်မှမှ HSK ကတယောက်အပါဖြစ်တယ်
Thank you.